ไปเอาล่ะไม่ได้ไม่ทันดาแต่แม้อ่ะพูดบ่มีแล้วก็ผมใส่แท้มาเลยยังจีนูไปแล้วเปาะไว้โอ้เปาะไว้กูได้เปาะแล้วมาซีนี้ตะต้องปูซอทาราโอ้ด้วยกูเองมวยนี่ละส่องมาซ่า ปิซซี่เล็กตะคู่ไปเปลี่ยนมาเลยเชิญท่าปิซซี่ဆိုတာမျိုးကပတ်စံရှင်အချိန်မျိုးဝယ်လို့ရတယ်ခွာအမှတ်တရဆိုတာငွေရှိတိုင်းဝယ်လို့ရအောင်ရှင်ထဲမှာတင်ထားရတယ်အရာကိုကဘူးအမှတ်တရလက်ဆောင်ပဲပေးခြင်းတာ ငါကွာဒီသက်ဒီရွယ်ကြီးရောက်နေရှင်းစားမထားဘူးတာလည်းမဟုတ်အရင်တော့ရှင်းစားစကားပြောတာတွေလွယ်တယ်လို့အခုကျတော့ပြောလို့မထွက်ဘူးကွာအကိုကလေအကိုပဲရေးထားပြီးတော့အချက်နဲ့တွေ့ရတဲ့ကလူတွေရဲ့ဆန်ကြော်သက်ဆိုနှစ်လပေါင်းနဲ့ဆွေရရဲ့ဆိုပြောလိုက်တော့ဘောအဲ့ဒါတခြင်းကွာအပြင်မှာပြောမထွက်ဘူး ဟာအဲ့ဒါမင်းငါဖုန်းလည်းမကင်ဘူးကွာကွာနိုးအလုပ်ကိစ္စဆိုရင်တော့ဘာမှမပြောနဲ့။ဘာလိုလက်နေတာ။ဟာမပြောလို့မရဘူး။ဒီအန်ကအမြန်ဆုံးပြန်ဆင်းရမယ်။ပရိုမိုးရှင်းပွဲလက်မှတ်ကူဘူး။ဟုတ်တယ်။ဘယ်တော့လဲ။ဒီညနေ။ဟာ
အဲ့ဒါဆိုတော့ကျွန်တော်အချိန်နည်းနည်းပေးမှဖြစ်မယ်။ဘာလို့လဲ။ကျွန်တော်မနေ့ညမှာပို့မွေးနေ့လုတ်ပေးထားတာ။အဲ့ဒါမပြောမစုံနဲ့ရန်ကုန်ပြန်သွားရင်သူကျွန်တော်တမျိုးထင်နေလိမ့်မယ်။သွားနှုတ်ဆက်မှတော့ဖြစ်မယ哈喽哎先生哎先生哈喽你那对劲了来过我没听见吧怎么样毛衣那怎么样啊哦没水了吧怎么样明天好拉叫我们一样的没了崩山没有拉怎么样嘛没水了没水等一下现在没水ကဲကဲမင်းပြန်ပါဟောဟိုခဏလေးပါခင်ဗျာကျွန်တော်နဲ့ပိုးနေရဟိုတနေ့ကမှခင်တာပါကျွန်တော်ခုရန်ကုန်ပြန်ရတော့မှမလို့လာနှုတ်ဆက်ရင်းနဲ့ကျေးဇူးတင်တဲ့စကားပြောချင်လို့ပါနေစမ်းပါဦးမင်းရငါသမီးကိုဘာများကျေးဇူးတင်ကြရှိလို့လဲဟုတ်ဒီလိုပါခင်ဗျာကျွန်တော်ဟိုရက်တုန်းကမြို့မအသင်းကိုသွားလေ့လာရင်းနဲ့ကြည်ပြူတို့နန္နာတို့ကမိတ်ဆက်ပေးလို့ပိုးနဲ့ခင်တာပါအဲ့ဒါသူတို့ကျွန်တော်ကိုမန္တလေးမှာဖျားဘူးလိုက်ပို့ကြတဲ့အတွက်ကျေးဇူးတင်နေရတာပါအေးဘာဖြစ်ကွာငါသမီးမရှိဘူးအပြင်သွားတယ်ကွာဟုတ်ဟုတ်ကျွန်တော်ခဏလေးဖြစ်ဖြစ်စောင့်လို့ရမလားခင်ဗျာဒါဆိုလဲစောင့်မော်ကွာမောင်ရင်ကရန်ကုန်ကဆိုတော့ဘာလုပ်လုပ်လဲကွာ။ဦးကျွန်တော်အက်ကဆိုင်ပါခင်ဗျာ။အက်ကဆိုင်။ဟုတ်ပြီဘာလုပ်လုပ်လဲလို့မေးတာ။ဟာ။ကျွန်တော်အစိုးရအက်ကဆိုင်ပါ။ကျွန်တော်တနိုင်ငံလုံးသိပါတယ်။ဟိုတနိုင်ငံလုံးသိပေမဲ့ငါမသိဘူး။ဟိုတနိုင်ငံလုံးသိရဆိုတော့မဖြစ်နိုင်ဘူး။မင်းဟိုမြို့မအသင်းကိုသွားတယ်ဆိုတော့เป็นบลูตะชินนะสู่ล่ะเจนว่าแรปตะชินนี่สู่ล่ะป่ะแรปสู่เนาะจนสู่แรปตะชินนี่เนี่ยมาฮิปฮอปเลยป่ะป๊อปตะชินนี่แหละจนเลิกป่ะอิเล็กโทรมิวสิกแหละจนพันธุ์ดีป่ะอธิกก็တော့จนไอ้สไตล์ก็တော့แรปป่ะแรปกูจนอธิกสู่ป่ะเอ๊ะมึงโนแรปสู่ล่ะเดียวเล่นเดียวสกาပြောลูกบลิบลิเนี่ยပြောด่าดิมะล่ะอะล่ะนากล้อดิกว่าฮะไอ้หนูก็ไม่ပြောป่ะเนี่ยอูเว้ยจนรู้ตะชินเนี่ยแหละอธิบดีสิป่ะနားထောင်ကောင်းလို့ပဲတနိုင်ငံလုံးကတဲတဲလို့အားပေးတာပေါ့ခင်ဗျတနိုင်ငံလုံးဆိုတဲ့စကားမသုံးပါနဲ့အဲ့တနိုင်ငံလုံးထဲမှာငါမပါဘူးငါလိုပဲမပါတဲ့လူတွေအများကြီးတော့မင်းတို့ဟိဟော့ကပါလေတယောက်နဲ့တယောက်စကားများလို့ရန်ဖြစ်တယ်လို့စကားလုံးနေတယ်ဘယ်မှာလဲရတာဂီတဆိုတာတန်စင်ညိမ့်ညောင်းตายရတယ်ကွာဟုတ်ပါတယ်ကွာဂီတဆိုတာตายရတဲ့အတန်မျိုးရှိရမယ်ဆိုတာကျွန်တော်မငင်းပါဘူးဒါမဲ့ဦးရေနေပေတိုင်းနေပေတိုင်းမှာတော့တီထွင်တယ်စမ်းသစ်တယ်အသစ်ဖန်တီးတယ်ဆိုတာရှိမှာပဲအသစ်ကိုလက်မခံဘူးဆိုရင်အဟောင်းမဲ့ပြင်ပြန်တုံးနေရမှာပေါ့အသစ်ဟုတ်လားအသစ်တီထွင်တယ်ဆိုတာဟိုးကတည်းကရှိပြီးသားငါတို့မြန်မာဂီတပညာရှင်ကြီးတွေဖြစ်တဲ့နန်းတော်ရှိဆရာပင်ဆရာမျိုးမငိန်းတို့ဆိုတာရိုးရာကိုအခြေခံပြီးမြန်မာဂီတကိုစမ်းသစ်အောင်တီထွင်ခဲ့တာမင်းတို့ဟာတွေကတော့အနောက်တိုင်းဟန်အနောက်တိုင်းရင်ကျေးမှုတွေကိုအသက်သွင်းနေတာကွာကျွန်တော်တို့ဂီတမှာလည်းပေးကျင်တဲ့ရတာဆိုတာရှိပါတယ်။လေးနဲ့တဲ့အတိတ်ပဲတွေရှိပါတယ်ဦးဝဲ။ဦးကသေချာလဲနားမထောင်ဘူးပဲနဲ့။သေချာလဲမလေ့လာပဲနဲ့။ကျွန်တော်တို့အထင်မှမကြီးတာ။အထင်မကြီးတာမဟုတ်ဘူး။အထင်ကိုသေးတာ။ပဲ့နဲ့ကွာဂီတမှာမဟုတ်တာ။ဒီမှာဦး။ကျွန်တော်ဂီတကိုဦးနားလေလောင်လက်ခံလောင်ကျွန်တော်စူးစမ်းပြနိုင်ပါတယ်။မြန်မာတန်စင်ကိုကျွန်တော် rap နဲ့ပေါင်းဆက်ပြီးတော့လူကြီးရောလူငယ်ရောနားထောင်လောင်ကျွန်တော်ဖန်တီးမယ်။အေးအဲ့လာမှာသွားရောအဲ့လာမှာပြဲ့ကော
မင်းတို့မြန်မာဂီတာကိုဖျက်ဆီးဖို့တော့မကြံနဲ့နော်။ဥကတကယ်ကိုတစ်ဖက်ပိတ်ကြည့်မယ်။ဟဲ့အောင်။မင်းငါအိမ်ထဲလာပြီးငါ့ကိုစော်ကားမော်ကားလုပ်တယ်ဟုတ်လား။ဘာထွက်သွား။ဟုတ်ကဲ့ပါဘူးကျွန်တော်ပြန်ပါမယ်ဒါပေမဲ့တစ်ချိန်မှာတော့ကျွန်တော်ရဲ့ဂီတဖြုံရေးပွဲကိုကိုလာပြီးဖိတ်ပါဦးရောစိတ်မဝင်စားဘူးမင်းဖိတ်လည်းကမလာဘူးွားဖတ်ဘူးဘိုးမဒီကိုကျွန်တော်နှုတ်ဆက်တယ်လို့ပြောပြပါခင်ဗျာโอ้ก้าดันจ้าโลถั่วจีล่ะกูอีโกไดไล่ปู่ล่ะโกอีตะมี้เนี่ยก็ปามลาจ้าอูกว่ามินดูมาတွေကဟိုအလူဦးဝဲစားတွေနဲ့နေရာထိုင်ရခက်လို့ရဲစောကြီးပြန်သွားကြတယ်။အာမင်းပြောစရာရှိလို့။ကိုကြီးတို့ပြောစရာရှိတာပြောကြအောင်။ကျမအဝတ်စားလေးသွားလေးလိုက်အောင်။ဟုတ်။တမီးတမီးဦးလေးအတွက်အေးလေးလုပ်ပေးလိုက်နော်။ဟုတ်မီဟုတ်။တမီးအဝတ်စားလေးပါလဲလိုက်အောင်နော်။အေးရှိမှလာ။ဟုတ်ကဲ့ပါဦးလေးဟုတ်။လာ။ကိုကြီးကျွန်တော်ပြောစရာရှိရစော။အဲဒီလိုကွာ။အခုပေါ်စီမှာစောင်းတီးလာတင်နေတဲ့ခင်မူယာတို့ညီမရဲ့အဖေကိုတီဟာငါ့အကူအညီတစ်ခုတောင်းလို့ဆိုအောင်ကိုတီဟာသူ့ဟိုတယ်မှာဟိုးဟိုညပိုင်းကိုအချိန်ပိုင်းလေးစောင်းတီးစေချင်တယ်ကွာဟိုသူသမီးတွေတက်သွားတဲ့ခါကျရင်ပြန်ပြီးစားဝင်ပေးမှာပါမဖြစ်နိုင်ဘူးဗျာကျွန်တော်လုံးဝသဘောမတူဘူးသမီးပိုးမနေသမီးဟိုဘလစ်ဘလစ်အဆိုတော့အက်ဂါဆိုင်နဲ့အတိကျွမ်းဖြစ်နေဆို။အဲ့ဒီကောင်ကိုအဖေသဘောမချောက်ဆိုတမီးမသိဘူးလား။အက်ဂါဆိုင်ကရည်ရွယ်မွန်လေးပါကွာ။မင်းကဘာအဖြစ်ပြောချင်ပြန်။ဟာကိုကြီးကလည်းဘာမှမသိပဲနဲ့ဗျာ။ဟာငါဘာလို့မသိရမလဲ။သူငါတို့မျိုးမအသင်းတိုက်ကိုလာပြီးလေ့လာတော့ကငါကိုယ်တိုင်လိုက်ပြတာငါကိုယ်တိုင်ရှင်းပြတာ။တကယ်ရည်ရွယ်မွန်ကလေးပါ။ကျမနဲ့လည်းစုံမှုပါတယ်ကိုဆက်ရဲ့ယင်ကြီးရှာပါတယ်လူကြီးတွေကိုလည်းရှုသေးပါတယ်ဘလောက်ပဲယင်ကြီးဘလောက်ပဲရီမွန်ရီမွန်ရက်ပေါ်လော်လီတန်စင်တွေကိုဖန်တီးနေတဲ့အဆိုတော်ကိုကျွန်တော်မုန်းနေစွာအကိုကြီးတည်တာပဲဒေါ်ယူမောင်ဆက်မင်းကငါဘာမှဆက်မပြောချင်တော့မင်းကတကက်တယူတန်သမားပဲကွာမင်းတို့သားအဖချမ်းငါချားမဝင်တော့ဘူးငါပြန်ပြီမောင်ဆက်ညံ့ပြန်ပြီဟုတ်ကဲ့ကိုကိုဆက်ရဲ့ရှင်ကိုရုပ်ဘလူတွေပြောလိုက်တာလေညီရင်ဖြစ်ပြီရှင်အမ်းနာမယ်ကျမအားနာတယ်မျက်နာလည်းပူတယ်တော့တကယ်ပဲဟိုပူချင်လည်းပူမတက်နိုင်ဘူးငါတော့သူ့တို့သားသမီးကိုအုပ်ချုပ်တဲ့ပုံစံမျိုးနဲ့မအုပ်ချုပ်နိုင်ဘူးဘုံမဒီအဖေအပြတ်ပြောပြီးသားနော်အဲ့ဒီကောင်နဲ့ရောအဲ့ဒီဂီတလောကနဲ့ရောမပတ်သက်ရဘူးဒါပဲကိုကမောင်ဆက်ရင်ရှင်ဝင်ကျမလေးလူရိုးလူဖြောင်းထင်ပြီးလက်ထပ်ခဲ့တာအခုတော့ရှင်ကလူဖြောင်းမဖွင့်နဲ့လူထော်လော်ကန့်လန့်ဖြစ်နေတာကိုဟယ်လိုပေါပြောပါကိုအက်ကနှုတ်မဆက်ပဲပြန်တော့စိတ်ဆိုးနေလားအကိုကျွန်တော်ကအဲ့လိုစိတ်ဆိုးရအောင်အကိုနဲ့ကျွန်တော်ကစိတ်ဆိုးလို့ရတဲ့အချိန်ကြီးမှမဟုတ်တာပေါအခုဖုန်းဆက်တာကပူဇာစရာတစ်ခုရှိလို့ဟမ်ဘာပူဇာဖို့လဲ